哎个，哎来了冇？来了冇？没有标你的，没有标你的，过着瞧，没有标你。爸妈来牛头面的太后，ငါဈေးဝယ်လိုက်အောင်မယ်လေ 太呢，没太没太没了。 မဟုတ်လေငါဈေးဝယ်မလို့လေ 啊，没来这边路人讲， ဘာအဲ့ဒါမင်းလူအဲ့လိုမပြောကောင်းဘူးလေဟာအဲ့လိုလူမြင်တယ်လေပိုးစပတ်စမပြောတာမိကုန်းဖခင်သားသမီးမင်းမပြီးသားဘူးမင်းငါဈေးလာဝယ်မှာနော် 啊， အေး 没空把给打的没逼到。 ဟဲ့လေ 哎呀没， ဟမ် 哎呀没， ငါလည်းပါဆိုင်လေလို့ 哎，巴山嘛，我这里拉比达不会用我钱太多那个。 အဲ့ဆောက်ပြောမင်းငါဈေး 哎个，来了嘛，太了嘛，太了嘛，太，没没太没太没了。 ထိုင်မယ်ဟိုထိုင်နေဆိုတော့အကြောင်းမတယ်လို့မင်းမပြောစရာစကားရှိလို့လား 是的， အဲ့ရှိရင်ထိုင်မယ်လေဘာဖြစ်လဲ 太， ရှိရင်ထိုင်မယ်မင်း 太， အဲ့ 没， ရှိရင်ထိုင် 太 မယ် 嘛俺打了嘛， ငါကော်ဖီတောက်လို့ရလား 也没到呢， ဟမ် 没到呢，没到钱，到钱了， ဟောမရတယ်ရနေမစေရငါလည်းတောက်နိုင်စားနိုင်တယ်ဟမ် 到那山那边了，被俺了，变呗， ဘယ်ရလဲ 不是俺了变呗。 ငါတောက်လေလို့ငါတကော ဟုတ်ဗျာဟိုတနေ့ပဲမင်းငေါ့လေဘောလုံးပွဲလာပြီးသားပွဲရမငေါ့ကျင်းထဲသွားတဲ့ကောင်မသိပဲသူပဲတီးတယ်လို့တက်တယ်လို့နဲ့ဗာလဲ10မိနစ်အတွင်းမှာဂိုးပြန်သွင်းရမယ် ဟုတ်တယ်လေ ဟမ်ဘာဟုတ်တယ်လေလို့အဲ့ဒါလာပြီးသားပွဲကြီးလေကွာ ဝတ်တင်ကြီးထုံးလေ ဘာဝင်းနေကြီးတွန်းနေဘာဝင်းနေကြီးလဲအတင်းကောင်းတော့ तू ကပြောလိုက်သေး ဟုတ်တယ်လေနံပါတ်9 7 ဟဲ့အဲ့ဒါလာပြီးသားပွဲကြီးမင်းလိန်စားတာရိုးတယ်နော် ဟေ့ငါပြောတာမှန်လို့လားမှားနေလို့လားငါပြော10မိနစ်တည်းမှာ तू မသွင်းသွားဘူးလားသွင်းသွားတယ်လေ မှန်တယ်လေ အေးလေ လာပြီးသားပွဲကြီးကိုပြောတာလေမှန်တာ ငါပြီးသားပွဲမကပြလို့ဘာပဲဖြစ်ဖြစ်မဖြစ်ဖြစ်ကွာငါပြောတာမှန်တယ်မလား အမလေး အလောင်းစားရသဘောတရား10မိနစ်တည်းမှာဝတ်တင်ကြီးထုံးကိုသွင်းသွားတယ်နံပါတ်7 မဟုတ်လေအဲ့ဒါမင်းလာပြီးသားပွဲကြီးပြောစရာအကြောင်းမှမရှိတာ ရှိလေမဆိုင်ဘူးလေမင်းလည်းတော့တွင်းတော့ငန်းတိုင်းနဲ့ဒါပဲအဲ့တော့မင်းဘာမှမကျင်တဲ့တာအကြောင်းမကြည့်ဒါလောင်းစားငါပြောတာမှန်တယ်ဒါငါနိုင်တယ်ဒါပဲမင်းအားလည်းကြီးကျယ်လာလို့ကွာ ပြောအဲ့လိုမလုံးတော့ကွာတဝက်တော့ပြန်ပေး မရဒါအလောင်းစားအဲ့လိုချစ်ငါပါဖတ်နေမယ်မင်းကျွေးပလိုက်မယ်တဝိုင်းစား3သိန်းမဲ့ကုန်15သိန်းမဲ့ကုန်ငါလည်းမရှိဘူးနော်မင်းကိုကျွေးလိုက်မယ် ဒါလောင်းတာမြတ်မင်းကအရင်ရှင်ပြောနေသေးတယ် ဟို နော် အလောင်းစားနဲ့ပတ်သက်လို့ကတော့မင်းငါရဲ့ကြိုတိနေတဲ့စွမ်းအောင်မင်းကငါ့အထင်သေးတယ်ငါရဲ့ကြိုတိနိုင်မှုစွမ်းအောင်ကိုမင်းကလက်တွေပြလုံးစမ်းမှာဟိုမှာကြည့်မဆိုင်ကလေးလားဗျာ တော့သူလာမစီပေါ့ ဘေးတွေ အဲ့လေ အေးအဲ့ဆိုင်အဲ့ဘေးတွေကဒီနားရောက်တာနဲ့ရက်ပြီးဆက်ရက်သွားဆက်ပြတ်သွားဒီနားရောက်တယ်နဲ့ဒုံးကိုရက်သွားပြတ်သွားလားဆိုင်အဲ့လိုအတက်ပြောလို့ရတယ် ဟေ့မဖြစ်နိုင်တာကိုမပြောနဲ့နော်ဟိုတကငါခံလိုက်ရတယ်ဆိုတာကမင်းကလာပြီးသားပွဲကြီးကိုမင်းကြည့်ထားလို့မင်းကကြိုပြောနိုင်တာဒါကတော့ကွာဆိုင်ငယ်ဘေးတွေအကောင်းကြီးကွာဒီရှေ့ရောက်မှဆက်ပြတ်ပြီးထိုးရမယ်ဆိုတာကြီးထုံးစံကုန်မရှိဘူးနော်လာမ